ဒီကနေ့တိုင်းမှာပဲဒီပဲကျင်းပြန်ဒုစရကြတဲ့လက်ဝိကျော်များဖြစ်ပါတယ်။အဲကြောင့်မို့ကင်းတဲ့ကျင်းပြန်ရင်းကိုပဲတော့အားထားကြတဲ့လက်ဝိကျော်တို့ဖြစ်ပါတယ်။အဲကြောင့်မို့ပြိဿအကြိုက်နော်အဲ့တုံဖာမောက်နော်အနိုင်ဆုံးအဓိကထားပြီးတော့ကျင်းပြန်ကြလိမ့်မယ်လို့ပြောလဲပါတယ်နော်။တပြေညိုရက်ရုံလက်တော်မယ်အဲ့တော့ဒေဂျူ အကြည့်ပဲကြာအနေတော့မှနေရာယူသာသူသားပြီးတော့တွေ့တဲ့အောင်ဒေါနာပွင့်တဲ့လက်တော်မယ်ခင်ဗျာအဲကျွန်တော်တို့ဒီဘက်အပြာကြောင်းမှာနေရာယူသာသူသားပါတယ်ဒီမောင်နူရဲ့ကျင်းပြန်ကြရတော့ဖြစ်ရင်၄ချိန်ကြည့်ကြည့်နော်၃မိနစ်ဆို၃မိနစ်နား၄ချိန်ကြည့်ကြည့်ဆိုမနေရာပြပြောရင်၄သုံးလီ၁၂ပေါ့၁၂မိနစ်ကြာမှာဖြစ်ပါတယ်အဲ့ဒီမှာ ပြန်မြန်စီကြတဲ့တိုင်းဝဲအလုံးပြိဿမြန်အကြိုက်ဒီလိုကြောင့်ဥစွာပဒမဟောတယ်လူကြီးရလည်းကျွန်တော်တို့ဒီနေတယ်လူကြီးဖြစ်တဲ့ဥသောပုဂ္ဂိုလ်ကိုယ်တိုင်ဟောတဲ့ရောက်ပြီးတော့ဆက်ဆက်တာဖြစ်ပါတယ်အဲကြောင့်ပြိဿကြိုက်ကျင်းကျင်းဟိုရေရောသားရဲ့ပဒမအကြီးလုပ်ပါဗျာ ဒီလိုနဲ့ပြေးကြအောင်ပြေးကြအောင်လည်းတပြေးညို့ဟုတ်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 ဟ
Oh,
Cabe, cabe.